Ya que la de lubua se chanda oni yerna renga yerna siku shanai zi semano yerna taura sikanai ma zi yogi luda alom jali nasi chemi zi jali ti ba zi tili langa I jam joshi zi lâu bên lâu số để lâu bên lâu chú lâu tu nhẹ chuyến drama à chú bê gì này đã
Era can lucora Con canga con jupi Su canga su jupi Con canga gì can con gì Lu da rai bộ lì Loki lu da long Charlie nasi chen ye gì Charlie ti ba gì Ti li lai nai chen cho shi gì Sura loka maမရှိတဲ့ဆုံးသောအရာအနေနဲ့များတန်တရားရှိရင်စင်ရမှုတော့ကြုံရမှာတန်တရားကင်းရင်မောဟကင်းတောကကင်းလို့ကြည်လင်မှာလောဘဒေါသကင်းစင်စေကိုရတာသမီးတွေလောကီလူသားအလုံးကြားလျင်ငါစင်ချမ်းမြေစီကြားလျင်သိပါစေLai nai chen cho shi vi Ấp dấu chạm nhà nè nó lúng ta la rồi China sirna le rui nyita pwa pwa zu le Mingla si to yamnya ka bi Chati si to ninya ka bi Nanda tadwa rui chama chamba ze Khoniya tadmi nya rui Biya khabe inyen ja ba ze Sai pawe na lo Swim biểu ý cho nhà bà đi Phê đuê mê đuê chá mà chán bà gì Cô đuê mà đuê chá mà chán bà gì Nhi lên nhà mà lên nhà này ăn lâu nhị giống gì Mấy ta dù đây chá mà chán bà gì Bán lù mùi San lu easy day time nhà rồi say cha ông cha bà gì say toa đây cụ bà đôi à san đáp như hoa này mà gì anh lu quê rồi ông bà gì mình là quê đi lệ ông bà gì anh lu quê rồi ông bà gì mình là quê đi lệ ông bà gì xuyên quê nhà na si đây nuôi tô lu xuyên muốn nhà nhà gì say ta bắp ôm nhà bà gì đủ ga nhiệt ta tha nhà gì con đó nó mê con đó say nhẹ rừng mà suy cha bán lu lan cha bà gì nhất ra quá huy ăn lâu lên sẽ lan cha bà gì Sirna le rui nyita pwa pwa zu le Mingla si to yamnya ka bi chati si to nimya ka bi Ananda
တတော်ဝါတွေကျမချမ်းသာစေခုနှစ်ရဲ့သားသမီးများတွေဘေးရန်ခတ်သိမ်းအင်းငြိမ်းကြပါစေစိတ်ပဝေနှလုံးရှင်ပြုံးအေးချမ်းကြပါစေ
ဝတ္တမတော်ဝဒသိမှုတော်အားဘုရားပိဋကမင်္ဂလာသိရင်ကျင်းပါရအကျင့်အပြည့်ပါတယ်ဗျာတို့ပြပါ၍ဘုရားပိဋကမင်္ဂလာကိုနမောတတ္တသုံးကြိမ်ပြုဆို၍ဘုရားပိဋကမင်္ဂလာကိုသိရင်ကျင်းပါရအကျင့်အပြည့်ပါတယ်ဗျာတို့ပြပါ၍နမောတတ္တသုံးကြိမ်ပြုဆို၍ဘုရားမြတ်တာသိညာယောတိစွာတယောက်တော်ဝါပါတိတံဃာတော်ရှင်သူမြတ်တို့ဗျာနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တလေရာဓာတိတန္တာရာဒါနာဝိယအာနတိယံကာဂဒံဘဝေတတောလောဘဇာတိပုဏ္ဏပုဏ္ဏလေရာဓာတိတန္တာရာဒါနာဝိယအာနတိယံကာဂဒံဘဝေတတောလောဘဇာတိပုဏ္ဏပုဏ္ဏကာဂဒံဘဝေတတောလောဘဇာတိပုဏ္ဏပုဏ္ဏကာဂဒကာတိရာတိပုဏ္ဏကေယနာဂာတိဝိဓာပိစယသင်္ခါရသင်္ခါရပိစယဝိညာဏဝိညာဏပိစယနာမတုပ္ပနာမတုပ္ပပိစယတလယတနာဝိဒါယဒေဝအာတိတဝိဒါကနိရောဓသင်္ခါရနိရောဓပါဒနိရောဓဝေဒနာနိရောဓဝေဒနာနိရောဓတဏနိရောဓဝိယမိဒသကေလကတဒုက္ခကတနိရောဓတိအာနန္ဒကေဝဉ္ဇတိသဗ္ဗယာတကေယပိစယနာဝေတိယထာဝေဘာလဘောတိဓမ္မာအာဒပိရောတယတဗြဟ္မဏတဒေယနာဘောဓိယမုလေကဇာနာနတိဝတနောယေအာမေဝတေယောဒုတိယတုတေယမင်္ဂလိပရမေနာနေကတဝါနာနဗန္တတေပရမေနေဒီအာရဏတသုပိနာဟုတောနာဘုဒ္ဓသာတနေသာဓုသာဓုသာဓုဘိက္ခာရေးရှိရရတယ်နာဒုမေဘောနိသံဃောအယနာဘောအာယတမတောဒိဋ္ဌနာဥပကမ္မရာပိခောအာယတမတာပိတိနာဥပ္ပဇာယိနာယတိနံကတာတတကံဥပ္ပဇာယိနာဧကံယတိသုနာတုမေဘောနိသံဃောခောပရိသုဒ္ဓောအနာယိကေသံဃေပရိဘောနတယာယမနာယေတိနာဥပ္ပဇာယိနာသံဃောနာတံဥပကမ္မတိ ကောင်းစိတ်ကောင်းနဲ့ဆောင်အောင်မေးအောင်တတ်အောင်ရတိတ်ကောင်းစိတ်ချမ်းသာမြတွေအောင်အောင်အောင်စိတ်ချမ်းသာမြတွေအောင်အောင်အောင်တရားတူတရားတူတန်ခါတကူနဲ့ဆောင်အဖို့တန်သာမြတွေအောင်အောင်အောင်ကျိုးမှန်သာမြတွေအောင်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 လေးဆိုအောင်အေးလေးဆိုအောင်မြင့်လေးဆိုအောင်တင့်လေးဆိုအောင်ပိုင်းလေးဆိုအောင်ပွင့်လေးဆိုအောင်ပွားလေးဆိုအောင်ဖြည်းလေးဆိုအောင်စိတ်တလုံးနဲ့ညဘုံကောင်းအောင်စေဆိုရင်အောင်
မြစ်တာဆွဲလို့အောင်အောင်အောင်နဝရဂုံတော်ပုံခေါ်တော့တိတ်ဒီမှုလို့အောင်အောင်အောင်စီဝါရေးအောင် ကာယညာနာဘောဂမင်္ဂလာတခါတာတန်ရုပ်တော်ကတယုတ်သုံးပါးထုတ်ပြခဲ့တာဗုဒ္ဓရဲ့ဒေသနာတော်ကြီးပါဖလားတုံးတန်းမှန်းစစ်လိုက်ပြန်တော့မကြံရပဲပြေဝလာတာအတိတ်ပဲတွေလွန်ကျဲဝသူ့စွမ်းကိုပဲသူမဝန်းတာစွမ်းလူတဲ့အကျိုးပါစွမ်းလူတဲ့အကျိုးပါတဝမ်းစပူးကြည်ပြီးနှစ်သက်ဝိမပြတ်အောင်လူတော်မူပါသာသနာနေ့တနှုံမြမရွှေဖုံးတက်ဝေဖြာကာယညာနာဘောဂမင်္ဂလာတခါတာတန်ရုပ်တော်ကတယုတ်သုံးပါးထုတ်ပြခဲ့တာဗုဒ္ဓရဲ့ဒေသနာတော်ကြီးပါဖလားတုံးနာအမှန်စစ်လိုက်ပြန်တော့မကြံရပဲပြေဝလာတာအတိတ်ပဲတွေလွန်ကျဲဝသူ့စွမ်းကိုပဲသူမဝန်းတာစွမ်းလူတဲ့အကျိုးပါအော်စွမ်းလူတဲ့အကျိုးပါတဝမ်းစပူးကြည်ပြီးနှစ်သက်ဝိမပြတ်အောင်လူတော်မူပါသာသနာနေ့တနှုံမြမရွှေဖုံးတက်ဝေဖြာပြင်းဆိုင်ငုတ်ထူကဆိုတဝကိုယူပြင်းရင်နာသက်ရှိဆင်းလာချမ်းသာရနဲ့ဗလပညာပြင်းဆိုင်ငုတ်ထူကဆိုတဝကိုယူပြင်းရင်နာသက်ရှိဆင်းလာချမ်းသာရနဲ့ဗလပညာငါးပါးသောကျူတရားတူဘွားမှာတည်ကြဖျားရှင်ရဲ့ဒေသနာတရားစင်နဲ့တွေ့မကွာဖျားရှင်ရဲ့ဒေသနာတရားစင်နဲ့တွေ့မကွာစေတရာဖြူလက်စေတနာရှင်ဆွမ်းအကျိုးပါကုသိုလ်မိုးရင်းဆွေရွာခုလိုအကျိုးတွေတည်ကြသာသနာနေ့တနှုံမြမရွှေဖုံးတက်ဝေဖြာညာနာဘောဂမင်္ဂလာတခါတာတန်ရုပ်တော်ကတယုတ်သုံးပါးထုတ်ပြခဲ့တာဗုဒ္ဓရဲ့ဒေသနာတော်ကြီးပါဖလားတုံးနာအမှန်စစ်လိုက်ပြန်တော့အကြံရပဲပြေဝလာတာဒိတ်ပဲတွေလွန်ကျဲဝသူ့စွမ်းကိုပဲသူမဝန်းလာစွမ်းလူတဲ့အကျိုးပါစွမ်းလူတဲ့အကျိုးပါတဝမ်းစပူးကြည်ပြီးနှစ်သက်ဝိမပြတ်အောင်လူတော်မူပါသာသနာနေ့တနှုံမြမရွှေဖုံးတက်ဝေဖြာပင်းဆိုင်ငုတ်ထူကဆိုတဝကိုယူပြင်းရင်နာသက်ရှိစင်းလာချမ်းသာရနဲ့ဗလပညာပင်းဆိုင်ငုတ်ထူကဆိုတဝကိုယူပြင်းရင်နာသက်ရှိစင်းလာချမ်းသာရနဲ့ဗလပညာငါးပါးသောအကျိုးတရားဒုဘဝမှာတည်ကြဖျားရှင်ရဲ့ဒေသနာတရားစင်နဲ့တွေ့မကွာဖျားရှင်ရဲ့ဒေသနာတရားစင်နဲ့တွေ့မကွာစေတရာဖြူလက်စေတနာရှင်ဆွမ်းအကျိုးပါကုသိုလ်မိုးရီဆွေရွာအခုလိုအကျိုးတွေတည်ကြသာသနာနေ့တလုံးမြမရွှေဖုံးတဲ့ဝေဖြာ
တလဝါမှာအလူတွေပေါင်းများချက်ဖို့ခမရဒီတဝမ်းမှာဒီလျက်လို့နေတာဖျားပတို့စီဒီဆုံစွာတင်ကြောင်းဆက်ရေကန်တွေဟာအမှုမြတ်ထားပါတဲ့ဘုရားရေကန်တွေပါတို့ဝါဒီစာသာကျိုးစားဒီပါ想高山，心中那里满有想法，他那不嘛，没事看就那，多嘛啦，去就那个，帮着黑着那耶，他妈都走了。နိစ္စကြီးဒီမှာလာမှရိုးကြောင်းတဲ့ဆရာတော်ဖရဒခေမာသာရအထိထားရဲ့တစ်သက်သုံးရပြဖြစ်ကြပြစကိုင်းတိုင်းနေတာဒီချောင်းကွင်းနဲ့စီလူရတယ်ဒီမျိုးချစ်တော်ခင်တော်မြင့်ခင်တို့အားပြုထားရဲ့စကိုင်းတိုင်းနေတာဒီချောင်းကွင်းနဲ့ဆုလေးပဲဖို့ဆိုကျောင်းကလေးကြွားဥကျော်တဲ့တော်ပေါ်ထင်းကမှာရည်စူးပြီးတော့ဒီနေ့ဟလာစကိုင်းတိုင်းနေတာဒီချောင်းကွင်းနဲ့မြင့်စံပြသေးတယ်ဒီကြောင့်ရတာရဥအောင်ဆိုတာဒီကြောင့်ရတာရတာတော်ရည်တတ်တာမောင်ဟင်းရဆိုမောင်ပြရဆိုမောင်ဖုံးမြတ်အာကာဆိုတမိမအေးစုချင်းညချလို့ပြသားလို့လားဘုရားပိဋကညောသာပြင်းခြင်းသာသနာ့ဘုရားတေကြောင့်ရသက်ချဆင်းတယ်ခေမာရမရေဦးကြောင့်ကဆရာတော်ဖဏနာခေမာစာရအားတိတ်ခါကကန္တကနာဆင်ကျင်းပါပြုလုပ်ပြီးတော့ရေရက်ချအများတန်းများပြုကြမှာဖြစ်ပါတယ်။ယခုကျန်ခဲ့သောမိသားစုကုသိုလ်ကောင်းမှုပြုလို့ရရုံးရင်မြို့တဲ့ဉာဏ်ရည်သာအုပ်စုခေမာရာမရေဦးကျောင်းတက်တန်ခါရှေ့မောင်ရောက်လာပါတော့တန်ခါရှေ့မောင်ရောက်လာပါတော့တန်ခါရှေ့မောင်ရောက်လာပါတော့တရဏဂုံဒီနာများစောင့်ကြည့်ပြီးတော့လည်းပဲကျန်ခဲ့သောမိသားစုဆွေမျိုးသားချင်းတို့ကပို့လို့တဲ့ကုသိုလ်ရဲ့အများကြီးကိုယ်တိုင်ကိုယ်ကြအိယာယိဌာနတို့လာရောက်ရင်ဝမ်းမြောက်ဝမ်းသာတာလူမောရခေါ်ဆိုတဲ့ပါလို့ဝမ်းမြောက်ဝမ်းသာတာလူမောရခေါ်ဆိုတဲ့ပါလို့ဝမ်းမြောက်ဝမ်းသာတာလူမောရခေါ်ဆိုတဲ့ပါလို့ဝမ်းမြောက်ဝမ်းသာတာလူမောရခေါ်ဆိုပြီးတော့လည်းဘဝတော်ကိုပြုလုပ်ကြတော့ချောင်းပြည့်နဲ့ဆုလေဘုံဘုံဆိုတောင်းကလေးကြီးပါလို့ဥကြော်ပြန်တော်ပေါ်ထိုးလို့ဒီမိမိတို့ကိုမိမိတို့ကိုတဲ့ဒီဘုံများတဲ့နိညာကနာပြန်ပါမယ်နိညာကနာပြန်ပါမယ်နိညာကနာပြန်ပါမယ်ဤကဲ့သို့မေတ္တာကနာတရားရှိစာရိမန္တကပြီးတော့အာလုံးသောသူတော်စင်သူတော်ကောင်းကောင်းတို့ကဩကာလတော်ကျိုးဖြင့်ညညာဖြတ်တာကြောကြအာဂုံတော့သူတော်စင်သူတော်ကောင်းကောင်းတို့
တိုင်းဒေသကြီးချောင်းလို့မြင့်စံပြကြီးပါတိမ်ကြောင်ရန်တယ်ဘုအောင်ဆိုတာတိမ်ကြောင်ရန်တယ်ကတော်ရည်တသာမောင်ဟင်းနာတာမောင်ကြီးရဆိုမောင်ဘုံမြတ်ကဆိုတမီးမအေးစုကြီးညစလို့မိသားစုကရုပ်ရည်မြတ်နဲ့ဉာဏ်နဲ့တာကြည့်ပါခေမာရာမရောဦးကျောင်းခေမာရာမရေဦးကျောင်းကြိုင်တွင်နိုင်သာသနာ့ဝိဘုံနာတိမ်ကျော်မြတ်တော်ဒီကနေ့ရေစက်ချတာဖြစ်တယ်။လောင်းတင်တော်မြတ်ရေစက်ချဝဲမှာဗုဒ္ဓပိဋကဒီကနေ့မင်္ဂလာခန္ဓာဘာဒနာခေမာဇာရတိတ်ကံကံပြတ်မင်္ဂလာခန္ဓာများကိုစုပေါင်းပြီးတော့ကျင့်ပါပြုလုပ်ကြတာဖြစ်ဖြစ်။သာသနာ့ဝိဘုံနာဆိုသာသနာတော်မြတ်ပြန်ပြောဖို့တိုးတက်ဖို့ကြီးပွားဖို့ဆောက်လုပ်ထားတဲ့တေဒီလိုအသေးပဲရနော်သာသနာတော်စီရင်မြန်ပွားစေရန်လို့တိမ်ကြောင်းကြောင့်ဆောက်လုပ်ဉာဏ်ကြတာဖြစ်တယ်။အဲတော့ကျောင်းမှာတိမ်လို့ခေါ်တယ်။ကျောင်းနေထဲမှာဘယ်ဆောက်လို့အများဆုံးလဲဆိုရင်တိမ်ကျောင်းပါနော်အများဆုံးဆုံး။အဲတော့သာသနာ့ဝိညာဉ်သာသနာစီရင်တော်သာသနာတိုးတက်ဘယ်လိုပြုလုပ်တာလဲ။ဒီသိန်းကျောင်းတော်ကြီးအတွင်းမှာတာတယ်ယဟန်ခံခြင်းဆိုတဲ့ကုသိုလ်ကောင်းကိုပြုလုပ်နိုင်တယ်။ကျန်တဲ့ကျောင်းတွေမှာယဟန်ခံတယ်မရဘူးဟုတ်လား။အဲ့တော့သိဟာသာသနာတော်ရဲ့မိခင်လို့လည်းပြောလို့ရရဟုတ်လား။မိခင်တွေကသားတွေသမီးတွေဝိပွားပေးတယ်လို့ဒီသိန်းတော်ညာရဲ့အတွင်းမှာသာသနာတော်ရဲ့မျိုးဆက်တွေဝိပွားနိုင်တယ်လို့မှာဒီသိန်းကျောင်းတော်ကြီးအတွင်းမှာတာတယ်ယဟန်ခံတယ်ဆိုတဲ့ကုသိုလ်ကောင်းမှုပြုလုပ်နိုင်တယ်ဒီသင်္ကြောင်းတော်ကြီးတွေမှာညကောင်မနဲ့ဖတ်မှတာယဟန်ဖြစ်တယ်။ကျန်တဲ့ကျောင်းတော်တွေမှာသွားပြီးလို့မရဘူး။ဒါကြောင့်သင်္ကြောင်းတော်မိခင်ရဲ့တူတယ်။ဘာနဲ့လဲတော့အဲ့တော့သာသနာမိခင်ကြီးတစ်ပွဲဖြစ်တဲ့ဒီသင်္ကြောင်းတော်ကြီးကသာသနာမျိုးဆက်စစ်စစ်ဝေဖွာပြီးတဲ့သာသနာတော်စီမံလာတယ်။ပြန်ပြောလာတယ်။တိုးတက်လာတယ်။ဒါကြောင့်သိဉာဏ်ကသာသနာ့ဘုံကမြန်မာလို့ဆိုရင်သာသနာတော်စီပင်တိုးတက်စေရတိုးတက်စေကြောင်းဖြစ်တဲ့တိတ်တော်ဒီလိုအဓိပ္ပာယ်ရတာနော်အဲ့တော့ဒီတိတ်တော်ကြီးကျုံမှာသာတာခုကကထိန်ကြီးရောက်တာကထိန်ကြီးလို့ရှိရင်ဟိုအကြောင်းနဲ့ခင်းလို့မရဘူးဗျာနော်ဒီတိတ်စီမှကထိန်ကြီးလို့ရတာနော်လားနော်ဒီတိတ်တို့မှာသာညက်ကောင်ပါတော့ရွတ်ပတ်ပြီးမှရတာသင်္ကန်းကတော့နော်နောက်ပြီးဥပုပ်ပြုမယ်ဘဝရဏပြုမယ်ဆိုရင်တိမ်ထဲမှာလည်းဥပုပ်ပြုလို့ရတယ်တိမ်ထဲမှာလည်းဘဝရဏပြုလို့ရတယ်ဘဝကအကြောင်းကြောင့်ကပြုလို့မရဘူးကံကြီးကံနဲ့ပြုတာလည်းဒီထဲမှာလည်းပြုလို့ရတယ်ဒါကြောင့်လားတိမ်ကြောင်းကြီးကသာသနာမိခင်နဲ့တူတယ်နောက်တနည်းအားဖြင့်သာသနာဈေးရုံကြီးနဲ့တူတယ်ဆေးရုံကြီးနဲ့တူတယ်ဆေးရုံမှာလူနာတွေကြောက်ကြအောင်ဘယ်နေရာသွားမှာလဲဆေးရုံအဲ့ဒီလိုလေတန်ဃာတော်ရှင်မြတ်တွေပါလေအပြစ်အပတ်ပြင့်လာတဲ့အခါဒီတိမ်ထဲမှာပဲလာပြီးတော့ကုစားရနော်အပြစ်ပြောက်နော်အပြစ်ပြေအောင်နော်နော်အပြစ်ပြေအောင်ဒီတိမ်ထဲမှာပဲနော်လာပြီးတော့ကုစားပါရတာနော်ဒါကြောင့်တိမ်ကြီးဟာဆေးရုံကြီးနဲ့တူတယ်ဒါတော့ဗာလဲနော်မိခင်နဲ့တူတယ်ဆေးရုံနဲ့တူတယ်ကုံစုံဆိုင်ကြီးနဲ့တူတယ်ဗာလဲတူတယ်နော်ကုံစုံဆိုင်ကြီးထဲမှာရှိတဲ့ပစ္စည်းမျိုးစုံကိုဝယ်ယူလို့မရဘူးလားရပါတယ်ဒီမှာလည်းလားသေးတဲ့အမှုကြီးတဲ့အမှုကြီးငယ်အတွေ့အကြုံတွေကိုဒီတိမ်ထဲမှာပါတော့ကံကြီးကံနဲ့ပြုလို့ဆောင်ရွက်လို့ရတာဖြစ်တဲ့အတွက်သာသနာတော်ရဲ့ပါတော့ဈေးရုံဈေးဆိုင်ကြီးနဲ့တူတယ်တဲ့မှတ်မိရတာနော်အဲ့တော့သိနာဓာတ်ညတ်တယ်ပြောတာနော်သာသနာမျိုးဆက်တဲ့များမွေးထုတ်ပေးရဌာနဖြစ်တဲ့အတွက်ကြောင့်သာသနာတော်ရဲ့မိခင်ကြီးနဲ့တူတယ်သံဃာတော်ရှင်မြတ်တွေပြည့်ကြပါလေအဲ့ဒီပြည့်ပြောက်အောင်ပူစားတဲ့နေရာဌာနကြီးဖြစ်တဲ့အတွက်ဆေးရုံကြီးနဲ့တူတယ်သာသနာတော်မှာကံကြီးကံကိစ္စမှန်များတယ်ဆောင်ရွက်တဲ့အပြင်မှာဒီတိမ်နဲ့မှသာပြုလို့ဆောင်ရွက်ရရတာဖြစ်တဲ့အတွက်သာသနာတော်ရဲ့ပါတော့ဈ
ဈေးရုံကြီးလားတုံးစုံဆိုင်ကြီးနဲ့တော့တူတယ်လို့ပြောတာနော်လားဒါကြောင့်သိရပါတော့မြတ်တယ်ပြောတာနော်လားအဲ့ဒါယခုလိုကုသိုလ်ကောင်းမှုတွေပြုလုပ်နိုင်တယ်ဆိုတာသာသနာနဲ့တော့ကြုံတို့တော့သာသနာနဲ့ကြုံပြီးကြုံရတာလေပုံရလာတယ်ဟောဘုံကရှိတဲ့ပုဂ္ဂိုလ်တွေမှာလူတန်းလို့ရတာလူတန်းကရတာဟုတ်လားပတ်စံရှိတဲ့လူရမရဘူးဟုတ်လားလူတန်းကဘုံကရှိတဲ့ပုဂ္ဂိုလ်မှာရတယ်ပုံကံဆိုပုံညဆိုတဲ့ပုံညဆိုကောင်းမှုပြောတာဟုတ်လားပုံတယ်လားပုံကြီးတယ်ပါပုံကြီးတွေကပုံကြီးတယ်ပြောကောင်းလားကောင်းမှုကြီးတယ်လို့ပြောတာဟုတ်လားကုသိုလ်ကံကြီးတယ်လို့ပြောတာကုသိုလ်ကံကြီးမှဘုံကြီးမှပေါ်လာနော်ကုသိုလ်ကံမကြီးတဲ့ဘုံကြီးလို့ရမလားမရဘူးဗျာဒါကြောင့်ဒီကနေ့ကတိတ်တိုင်ကတိတ်တိုင်ကြီးကမှတယ်ဒီလိုမွန်မြတ်တဲ့တိတ်ကြီးကိုစောက်လို့လူတိုင်းရတာဘုံကံရှိမှလည်းစောက်လို့ရတယ်သာသနာနဲ့ကြုံမှလည်းစောက်လို့ရတယ်သာသနာနဲ့ကြုံရင်ကြုံများတယ်ဘုံကံမရှိတဲ့ပုဂ္ဂိုလ်တွေကယခုလိုပြီးစောက်လို့ရမှာမဟုတ်ဘူးမိတို့တွေကသာသနာနဲ့လည်းကြုံသာသနာနဲ့ကြုံပြီးတော့လားဘုံကံရှိကြတော့ယခုလိုလားတင်ကြောင်းဆောင်ကိုစောက်လို့ရတယ်အဲ့တော့တင်ကြောင်းဆောင်ကိုစောက်တဲ့အခါဒီကောင်းကံမှာပါရောက်တရားရောက်ပါရောက်ရတော့တရားရောက်တော့တရားရောက်တော့သံဃာရောက်မယ်ဟုတ်လားအဲ့တော့ဒီကနေ့ကယန္နာသုံးပါးကိုပူဇော်တဲ့ပွဲကြီးပဲဖြစ်တယ်ဘာလို့ပူဇော်တဲ့ပွဲတော့တရားကိုလည်းပူဇော်ခွင့်ရတရားကိုလည်းပူဇော်ခွင့်ရသံဃာတော်ရှင်တွေမြတ်တယ်ဟုတ်လားယခုဒီခန္ဓာကြီးမှာလားပြိပိထားကြွလာမင်းလားတင်ရသက်ကြဖြစ်လို့ကြွလာဘုဆိုကြွလာရဟုတ်လားအဲ့တော့သမဏနိစ္စတသနာမင်္ဂလာလို့မင်္ဂလာတော်မှာပါတယ်ညာသံဃာတွေကိုလည်းဒီနေ့ကုမြော်ရကုမြော်ဝင်ရတာမင်္ဂလာဆိုတာမင်္ဂလာပါလူနာနေစေကြတယ်မင်္ဂလာမကောင်းမှုမှန်များပဲထောက်ဖြတ်တော့တတ်တယ်မင်္ဂလာဒီကနေ့ဒီဆက်ချနေတဲ့အချိန်မှာသံဃာတော်တွေပြုတွေ့နေတဲ့အချိန်မှာကိုယ်တန်တာအကုသိုလ်ဖြစ်ပါပါမဖြစ်ဘူးလေလားကုသိုလ်မင်္ဂလာတွေဖြစ်နေတာဒါကမင်္ဂလာလို့ပြောတာနော်လူတွေတယောက်နဲ့တယောက်တွေ့လို့ရှိရင်နှုတ်ဆက်ကြတယ်မင်္ဂလာပါနော်ရန်နှုတ်ဆက်မနေနဲ့လားမင်္ဂလာဆိုတာနော်လားမကောင်းမှုတွေကိုပယ်ဖြတ်တတ်တယ်နေမှာလို့မင်္ဂလာမကောင်းမှုဖြတ်တော့မယ်မင်္ဂလာလို့ပြောလို့မရဘူးလားမင်္ဂလာပါနော်အဲ့တော့ဒီနေ့ယရဏသုံးပါးကိုလည်းပူဇော်ခွင့်ရတယ်ဒီမာရမကြီးဥကြောင့်တဲ့ဆရာတွေဒီနေ့သိက္ခာတင်ကံထပ်ခွင့်ရတယ်ဘာပြုလို့ရလဲညာတော်နဲ့ကံကိုထမ်းတယ်ညာတော်ရဲ့ကံထမ်းလို့ဆရာညာတော်နဲ့ကံကိုထမ်းတာနေဝိကျင်ကရောက်နိုင်ပြီညာတော်ရဲ့ကံထမ်းတဲ့ကုသိုလ်ကောင်းတာနဲ့နိဗ္ဗာန်ကိုရနိုင်တယ်ဘာလို့ရနိုင်နော်ဒါကြောင့်ညာတော်နဲ့ကံတော်ကနေဝိကျင်ကရောက်နိုင်ပြီညာကံကံထပ်လက်ဘတိတိဆောင်းနိုင်ပြီတဲ့မတိဖို့တိတိဆောင်းနိုင်လို့ရှိရင်လေညာခံရတယ်ကံထပ်ရတယ်သိက္ခာတင်နေဆိုသူ့တန်တမှာရှိနေတဲ့သိက္ခာတွေကိုပို့ပြီးတော့ခိုင်မြဲတဲ့ကံပြောင်းတင်ပေးရတာလေကံထပ်တယ်ဆိုတာဒီတန်ဃာတော်ရှင်မြတ်တွေလည်းကံကောင်းတဲ့ကောင်းကိုယ်တွေလည်းကံမြင့်တဲ့မြင့်အောင်ကံထပ်ပေးတာကံဆက်ပေးတာဒါကြောင့်ဒီကနေ့တိမ်ကြောင်းကြီးကိုစောင့်လို့နားရတဲ့အတွက်တိမ်ကြောင်းတဲ့ကဘုရားရှင်ကိုလည်းပူဇော်ခွင့်ရတယ်တရားတော်ကိုလည်းပူဇော်ခွင့်ရတယ်တန်ဃာတော်ကိုလည်းပူဇော်ခွင့်ရတယ်နောက်ကံထပ်ခွင့်လည်းရတယ်ဒါကြောင့်ဘုရားတော်နဲ့ကံကိုထပ်မဂ္ဂင်ဝိဇ္ဇာရောက်နိုင်ပြီညာခံကံထပ်ဘက်ကိုကြည့်ပြီးဆောင်းနိုင်ပြီဆိုတဲ့အတိုင်းကမတိဖို့တိကိုလည်းဒီနေ့ပြုတဲ့ကုသိုလ်ကောင်းမှုဆောင်းနိုင်တယ်မြတ်စွာဘုရားဟောကြားတဲ့ဒေသနာတော်ကိုနာကြားပြီးတော့မိမိတို့တည်းဝါဒနာဆရာမသင်ကြတဲ့အခါမှာလည်းမရှိဆိုတဲ့စကားကိုကြားရတယ်ဘုရားပြုတော်သူတော်ကောင်းတို့နဲ့ပြည့်စုံရပါစေသာတွေ့ကြုံရပါစေသာကိုဆုတောင်းပြီးဒီကနေ့ပြည့်တဲ့ကုသိုလ်ကောင်းမှုနောက်ဆုံးသစ္စာနဲ့နိဗ္ဗာန်ကိုတော့ကုသိုလ်ကောင်းမှုဖြစ်ရပါစေသာကိုအ
အတိအပြည့်ပဋ္ဌာနာအောင်စုပြုလိုက်ကြနေကုန်တာတည်းရေစက်ချရအောင်ရေစက်ချရကမှလည်းဘောတော်ပြောင်းသွားတယ်ဥကြောင့်တော့ဘောထေတို့ထူရမှာရရှိတယ်ဒီလိုနဲ့ဘောအဆက်ဆက်တန်တာဆက်လက်ကထမ်းတဲ့ဆက်ရတဲ့ပုဂ္ဂိုလ်တွေဒီနေ့ပြည့်တဲ့ပုဂ္ဂိုလ်ကောင်းမှုဖို့ပါကောင်းရရှိပါပါဘုရားအာရုံပြုရေစက်ချရအောင်ဣဒံဝေပုံညာနိဗ္ဗာန်တဧစယောဟောတုရှင်မြတ်ဗျာသာသနာဝေပုံလတေရောင်းတော်ရေစက်ချမင်္ဂလာပြုလို့ရာဝေခြေဥစွာသက်တော်ထင်ရှားမြတ်စွာဘုရားအားဒီမတ်၍ဓာတုစေတိဓမ္မစေတိပရိဘောဂစေတိဥဒိဋ္ဌစေတော်မြတ်အားစီမိရေချမ်းတိတိပန်တို့ဖြင့်ဘုရားတော်ရောပူဇော်ရာခြင်းဗုဒ္ဓပူဇာမင်္ဂလာကိုပြုလုပ်ကြပါကုန်၏ဒုမနဝေဘဝတပါပြုပြောင်းသွားကြသောဥကျော်မြိုင်တော်ဘောထေတို့ဤဖြစ်ရာဖြစ်ရာရောက်ရာရောက်ရာဘုံဘဝဘုံဌာနတို့၌အဝိတ္တံသာအိယာနေယာအစာထမင်းအပျော်ရည်ပါတောက်ရပါစေခြင်းအကျိုးငါဘုရားမှုရှိသောအံဃာတော်ရှင်သူမြတ်တို့အားဘောဇင်ခဲပွဲဘွယ်တို့နှင့်လူဒန်းဘွယ်ရာပြာပြာတို့ကိုလူဒန်းကိုရောပူဇော်ရာခြင်းသံဃာပူဇာမင်္ဂလာကိုပြုလုပ်ကြပါကုန်၏ရှိမှုကြပါကုန်၏ဤကောင်းမှုသည်နိဗ္ဗာန်ရောက်ကြောင်းအထောက်ပံ့သောဖြစ်ပါစေသာအရှင်မြတ်ဗျာဘုရားကကိုအထူးအားဖြင့်တိုင်းတိုင်းဒေသကြီးချောင်းဘုံမျိုးနယ်သူလီကိုအုပ်စုတောင်ဝကလေးကြီးရွာဥကျော်မြိုင်တော်ဘောထေတို့အားအထူးအားဖြင့်ကုသိုလ်အမြတ်ဝေငှပါကုန်၏ဒုမတပါကိုဆောင်နာမိမိတို့နေတရားဧကေဟာအတိအတိကိုစောင့်ရှောက်၍နေကြကုန်သောဧဆောင်နာမြတ်စတုကိုစောင့်ရှောက်၍နေကြကုန်သောဆိုင်ဆောင်နာသာသနာတော်ဆောင်နာလောကဆောင်နာဣရှင်မေယမမေတရားမေအတိအဟာဖြစ်ကြကုန်သောဒီဘဘိုးဘွားရှင်မျိုးများအား၎င်းအနေကြကြောင့်ဘဝတပါသူပြောင်းသွားကြသောယဟန်ရှင်တို့ခုနှစ်ရတသမီးပေါင်းတို့အား၎င်းကုသိုလ်အမြတ်ဝေငှပါကုန်၏ကုသိုလ်အမြတ်ဝေငှပါကုန်၏ဒုမတပါဘိတော်တို့၏ကုသိုလ်ကောင်းမှုကိုရောနှင့်၍ စောင့်ဆိုင်၍နေကြကုန်သော
ရောတို့နှင့်ဆက်စပ်သမျှအကျွတ်မလွတ်သေးသောပြိညာပြိတိအဘေဘုံသာသတ္တဝါများနှင့်မြင်အပ်မမြင်အပ်သုံးရတဲ့ဘုံရှိလုံးစုံသောသတ္တဝါအနန္တတော်၎င်းကုသိုလ်အမြတ်ဝိငါပါကုန်၏နန္ဒတိုင်းဝင်ယေရှုရှင်ဥကြောမြိုင်သောဘောဓိတို့နှင့်အတူတကွာဘုံစုံများစွာသတ္တဝါတို့သည်ကုသိုလ်ရ၍အာထုလူမောဒနာခေါ်ဆိုပြီးလေကိုယ်စိတ်နဲ့ပြကျမ်းမာချမ်းသာဒုယာဆန္ဒပြေဝကြပါစေသောမြောက်ရဲ့ဥဒ္ဒောနဲ့ဘောဘောနေအာလုံးကြာကြာမြတ်မြတ်အမြတ်အမြတ်ဘုရားဘုရားတော်သာဓုသာဓုသာဓုဥဒ္ဒောနဲ့ဘောဘောနေနဲ့ကွာအာလုံးကြာကြာမြတ်အမြတ်အမြတ်အမြတ်ဘုရားဘုရားတော်သာဓုသာဓုသာဓုဥဒ္ဒောနဲ့ဘောဘောနေနဲ့ကွာအာလုံးကြာကြာမြတ်အမြတ်အမြတ်အမြတ်ဘုရားဘုရားတော်သာဓုသာဓုသာများပြတဲ့အလူရှင်တွေအောင်အောင်ပါစေအောင်အောင်ပါစေရွှေငွေကြောက်တန်းစပါးဆန်ရည်လူတိုင်းပါတတိုင်းရပေါ်စီများစေကျွယ်ဝကြစေပွဲစားကုန်သည်စီသည်စီဝဲစိတ်တိုင်းကြလူရရကစိတ်ချမ်းသာစေကိုကျမ်းပါစေလူနဲ့ချစ်ခင်တိတ်ဒီကိုတိုးလို့အောင်ပါစေစဘူတိုင်းမှာလူတိုင်းမကြလူတော်ကြီးတွေအောင်ပါစေပညာအဆင့်ကုန်မြင်မှာကြောင်းသူကြောင်းသာအောင်ပါစေစဘူတိုင်းမှာလူတိုင်းမကြလူတော်ကြီးတွေအောင်ပါစေပညာအဆင့်ကုန်မြင်မှာကြောင်းသူကြောင်းသာအောင်ပါစေတောင်လူနေရဥကြီးတွေလက်ပြားမှာရွှေငွေသီးလို့အောင်အောင်ပါစေချစ်ခင်မြတ်နိုးသူတို့သားတွေသူတို့သမီးတွေမင်္ဂလာရဲ့မြတ်လက်ထက်ကြလို့အောင်အောင်ပါစေအောင်အောင်ပါစေအောင်ပါစေစုတော်ချင်းတက်ဖြစ်နေသောမင်္ဂလာသိသိစင်ရင်ကားလေးအလူပွဲကြွလာမိတ္တာဆွေချမ်းသာခြင်းလက်ငင်းရစေကျမ်းမာခြင်းဘုရားရှင်လူလေးအောင်စေအောင်စေကျမ်းသမျှအောင်ပါစေအောင်ပါစေစုတော်ချင်းအောင်ပါစေစုတော်ချင်းတက်ဖြစ်နေသောမင်္ဂလာသိသိစင်ရင်ကားလေးအလူပွဲကြွလာမိတ္တာဆွေချမ်းသာခြင်းလက်ငင်းရစေကျမ်းမာခြင်းဘုရားရှင်လူလေးအောင်စေအောင်စေကျမ်းသမျှ
အောင်ပါစေစပူတိုင်းမှာလူတိုင်းမကြလူတော်ကြီးတွေအောင်ပါစေပညာအဆင့်ကုန်မြင်မှာကျောင်းသူကျောင်းသားအောင်ပါစေစပူတိုင်းမှာလူတိုင်းမကြလူတော်ကြီးတွေအောင်ပါစေပညာအဆင့်ကုန်မြင်မှာကျောင်းသူကျောင်းသားအောင်ပါစေတောင်သူရေရာဦးကြီးတွေလက်ပြားမှာရွှေငွေတီးလို့အောင်ပါစေချစ်ခင်မျက်နှာသူတို့သားတွေသူတို့သမီးတွေမင်္ဂလာရဲ့မြင်လက်ထက်ကြလို့အောင်ပါစေ